ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။တဘာဝရေးလက်ဆောင်အစီအစဉ်ကနေကြည့်ဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့ကျက်တော်မိတ်နဲ့တင်ကြမိုင်အကြောင်းကိုတင်ဆက်ပေးသွားမှာပါ။ကျက်တော်မိတ်ဆိုတာကလူတော်တော်များများရှင်နေပီးသားဖြစ်တဲ့အစားအစာတစ်မျိုးပဲဖြစ်ပါရစေ။သူမကလူတွေကိုအကျိုးပြုတဲ့အဟာရဓာတ်တွေလည်းအများစွာပါဝင်ပါရစေ။နောက်တစ်ခုကသူမလူတွေကိုအကျိုးပြုတဲ့ကောင်းကျိုးတွေလည်းရှိပါရစေ။ဒါတွေကဘာတွေလဲဆိုရင်တော့အစာကိုကြည်စီပါရစေ။သူမပါတဲ့ drop down တွေကကျက်တော်ဖြူလို့ပဲအလားတူအာနိသင်တွေပေးနိုင်ပါရစေ။အစာမကြေဖြစ်တာတွေကိုတသက်စီနိုင်နေပြီးတော့ကျက်တော်မိတ်ရဲ့ယောဂပိုးတည်စီနိုင်တဲ့အာနိသင်ကြောင့်ဘက်တီးရီးယားတတော်များများကိုလည်းရှင်းလင်းပေးနိုင်တယ်ဆိုတော့အစာရဲ့ဦးလန်းကျောင်းစနစ်ကိုဒုက္ခပေးနေတဲ့ဆမ်မိုနီလီယာဘက်တီးရီးယားနယ်ဝင်တွေကိုလည်းကာကွယ်နိုင်တာပါပဲပြောရရင်တော့ကျက်တော်မိတ်ကဦးလန်းကျောင်းရဲ့လှုပ်ဆောင်ချက်ကိုကောင်းမွန်အောင်အားပေးတာကြောင့်အစာအစာတွေကအာဟာရတွေကိုဆက်ယူနိုင်စွမ်းပို့ပြီးတော့ကောင်းမွန်စေပါတယ်နှလုံးထွက်လည်းကောင်းပါတယ်ကျက်တော်မိတ်မပါရဲအရေးကြီးဆုံး drop down နေတဲ့ကအလက်ဆင်ဟာကိုလက်စထရောပမာဏကိုရောကျစေပြီးတော့နှလုံးကျန်းမာရေးကိုအထောက်အကူပြုနိုင်ပါတယ်။သူ့ရဲ့အလက်ဆင်ကတွေးတိုးကိုလည်းကျစေတဲ့အပြင် potassium ပါတဲ့အစာအစာနဲ့ပေါင်းရင်ကနှလုံးသွေးကြောကိုထိခိုက်စေမှုညွှန်နေစေတယ်လို့သိရပါတယ်။ကိုခေအားကိုလည်းကောင်းစေပါတယ်။ကျက်တော်မိတ်မပါရဲတဘာဝ drop down နေအကြောင်းကိုအတော်အာရုံစိုက်ကြပေမဲ့သူ့မှာကအခြေခံအာဟာရဓာတ်တွေကပါဝင်မှုညံ့ပါပါတယ်။ဗီတာမင်စီကြောဝမှုကြောင့်ကိုခံအားစနစ်ကိုမြင့်တင်ပေးပြီးတော့သွေးကြော cell tissue ကျက်သွားရည်အသစ်ဖြစ်ပေါ်ခြင်းအတွက်လည်းမရှိမဖြစ်လိုအပ်တဲ့ collagen ထုတ်လွှတ်မှုကိုလှုံ့ဆော်ပေးပါတယ်။အယုတ်ကိုလည်းကျန်းမာစေပါတယ်။ဗီတာမင်နဲ့သတ္တုဓာတ်တွေအများကြီးပါဝင်နေဆိုပေမဲ့ဗီတာမင် K လိုမျိုးဓာတ်မျိုးပါဝင်တာကပိုပြီးတော့ထူးခြားနေပါတယ်။ဗီတာမင် K ကိုအကြာတွေ့နေကြအစားအစာတွေမှာသိပ်ပြီးတော့မတွေ့ရတတ်ပါဘူး။ဗီတာမင် K ကအယုတ်သိပ်သည်စားကိုပိုပြီးတော့ကောင်းစေပြီးအယုတ်ကျန်းမာရေးကိုလည်းကောင်းစေပါတယ်။ကင်ဆာကိုလည်းကာကွယ်ပေးပါတယ်။ကျက်တော်မိတ်ကရှင်သားကင်ဆာ၊စီးကျိတ်ကင်ဆာ၊ဥမကြီးကင်ဆာ၊အဆုတ်ကင်ဆာနဲ့သားအုပ်အိမ်ကင်ဆာတွေအပါအဝင်ကင်ဆာရောဂါတော်တော်များများကိုကာကွယ်ပေးနိုင်တယ်ဆိုပြီးသုတေသနတွေ့ရှိချက်တွေကဖော်ပြထားပါတယ်။ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကခန္ဓာကိုယ်ရဲ့အဆိတ်အတောက်တွေကိုရော့ပါသွားအောင်ကူညီဖယ်ရှားပေးပြီးတော့ကင်ဆာဖြစ်စေနိုင်တဲ့ cells တွေကိုပြန့်နှံ့မှုနေအောင်ဖန်တာပေးပါတယ်။ဇီယာသင်းစ်နဲ့လူထိန်လိုမျိုးဓာတ်တုံးဆန့်ကျင်ပစ္စည်းတွေကဂရင်းကင်ဆာဖြစ်နိုင်ခြေကိုညှော့နေစေတဲ့ဓာတ်တွေပဲဖြစ်ပါတယ်။မျက်စိအားကိုလည်းကောင်းစေပါတယ်။ကျက်တော်မိတ်မှာပါတဲ့ carotenoids တွေကအမြင်အာရုံစနစ်ကိုဒုက္ခပေးလာနိုင်တဲ့ဓာတ်တုံးပစ္စည်းတွေကိုညှော့ပါစေပါတယ်။သူကအသက်ကြီးလို့ဖြစ်ရတဲ့မျက်စိမှုန့်ခြင်းကိုကာကွယ်ပေးခြင်း၊နှိကွေးစေခြင်းတို့အတွက်ကူညီပေးတယ်ဆိုတော့အသက်ကြီးလဲမပြက်စီသေးတဲ့အမြင်အာရုံကိုပိုင်ဆိုင်စေနိုင်ပါတယ်။သတိထားအားဖြစ်ပေးပါတယ်။ကျက်တော်မိတ်မပါတဲ့ folic acid ဟာသတိသားကျန်းမာဖွံ့ဖြိုးမှုအတွက်ကိုယ်ဝန်ဆောင်လေးမရှိမဖြစ်လိုအပ်တဲ့ဓာတ်တစ်မျိုးပဲဖြစ်ပါတယ်။ folic acid ကမွေးလာမယ့်ကလေးမှာချွေးရင်ကျမပါလာအောင်ကောက်ကွက်ပေးပါတယ်။အစိတ်အတတွေကိုလည်းတန့်စင်ပေးပါတယ်။ကျက်တော်မိတ်ကဆေးရှင်နဲ့အာနိသင်နည်းနည်းပါတဲ့အပြင်အစိတ်အတဖယ်ရှားတဲ့အာနိသင် bacteria တွေကိုသိစေတဲ့အာနိသင်ရဲ့ကြောင့်ခန္ဓာကိုယ်ရဲ့အစိတ်အတဓာတ်တွေကိုတန့်စင်ပေးနိုင်ပါတယ်။အစိတောက်တွေအငံတွေရေတွေနဲ့အစီတွေကိုပါစီးနဲ့အတူစွန့်ထုတ်နိုင်အောင်အားပေးတာပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ကျက်သူမိတ်ကလည်းရရှိနိုင်တဲ့ကောင်းကျိုးတွေများစွာကိုပရိသတ်တွေအနေနဲ့လည်းသိရှိသွားပြီလို့ထင်ပါတယ်။ဒါဆိုလို့ရှိရင်အရင်ကထပ်ပို့ပြီးတော့ကျက်သူမိတ်လေးကိုပို့ပြီးတော့စားသုံးဖြစ်အောင်စားသုံးကြပါနော်။ဒီလိုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါရရှင်။